Nami jima barulai ola nenora poema nami hasuli e barulai asana
ဒီလာတာလေဒီလေငုံနေဟောလာအနောက်ပါငုံငုံနေဟောချေကမိပေအရုံးလေးကြည်တယ်အထွန်းတော့ကြည်ရစိုးလေးနဲ့ဘုရားကအမိကစီတာမိနေမှာသူကအာပစ္စတဝကရောတော့အဲ့ဆိုရမယေရှုမိနဲ့တွေ့လို့ကလေးနေပါလားဟိုချိုကလည်းမလိုက်မတက်တည်တော့ဘုရားခံလို့ကချက်မလာမှာတဆာအဲခါတော့ထွက်လာမင်းတို့ရောခါ